မင်္ဂလာပါ။အာဒီတစ်ခေါက်မှာတော့ဒါပုံမှန်တိုင်းပေါ့နော်ဆရာနေဝဲအောင်နဲ့ကျွန်တော်နဲ့ဒါပြောဆိုနေကြအကြောင်းအရာတွေအပြင်မှာဒါအခုတစ်ခေါက် guest အနေနဲ့ပေါ့နော်ဒါဆရာစော်ကြီးကိုဖိတ်ခေါ်ထားပါတယ်။ဆရာစော်ကြီးဆိုတာကတော့ဒါအရာခံဘုအစ်စ်နဲ့2022မှာဒါစီရင်ပြုတ်လွတ်လာပေါ့နော်။နောက်တစ်ခုကဒါသူစီရင်ပြုတ်လွတ်လာတဲ့တက်ကလည်းအရင်တုန်းကတော့ဒါဂျီတက်ကပေါ့နော်။ဂျီတက်ကတည်းကတစ်ဆင့် B တက်ကိုရောက်တယ်ပေါ့နော်။ဟုတ်တယ်ဟုတ်ပါတယ်။အဲ့ဆရာကြီးဟို B နဲ့ G ဆိုတာဘာအဓိပ္ပာယ်လဲဆရာကြီး။ Okay okay မင်္ဂလာပါ။ B ဆိုတာကတော့ကျွန်တော်တို့ဟာပေါ့လုံးညုံရေးယူရတယ်မိုင်းရှင်းရတယ်ကျွန်တော်တို့ရှေတန်းတွေမှာကျွန်တော်တို့စစ်စင်လန်းတွေဖောက်ကြတယ်အဲ့ဒါ B ရဲ့အရှိကောက်ကတော့ကျွန်တော်တို့ဟာပေါ့ Battalion Engineer အဲကျွန်တော် G ဆိုတာကတော့ကျွန်တော်တို့ဆော့လွေလုပ်ငန်းတွေလုပ်ရတယ်ဟိုမြို့ပေါ်မှာလည်းလုပ်ရတယ်နောက်ဒီတော်ရဲတွေမှာလည်းလုပ်ရတယ်အဲဆော့လွေလုပ်ငန်းဖြစ်တဲ့အတွက် G ရဲ့အရှိကောက်ကတော့ကျွန်တော် Garrison Engineer အဲကျွန်တော်အဲ့ဒီ B ရောက်တဲ့ချိန်မှာကျွန်တော်အမှဟိုကျွန်တော်တာဝန်ကျခဲ့တဲ့နေရာလေးမှာကျွန်တော်ဟိုဟာလုပ်ခဲ့လေးစိတ်တောင်မူလေးစိတ်ပေါ့နော်တောင်မူလေးစိတ်မှာဟိုလုပ်ရတဲ့အခြေအနေလေးပေါ့အဲ့ဒါလေးကိုကျွန်တော်ပြန်ပြီးတော့ပြည်သူတွေသိအောင်ပြန်ပြီးတော့သင်ပြခြင်းဖြစ်ပါတယ်ဟာဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးဟုတ်ဟိုပေါ့ G ကနေရော B တက်ကိုရောက်တယ်ရောက်တဲ့အချိန်မှာဒါတောင်မူလေးစိတ်မှာတာဝန်ကျခဲ့တယ်ပေါ့နော်ဆရာကြီးဟုတ်ဟုတ်အဲ့ပြီးတော့အဲ့ဒါမမေးခင်ဆရာကြီးကျွန်တော်အရင်မေးကြည့်လိုက်အောင်နော်အဲဘာဘောဆရာကြီးအခုကဒါတော်လိုင်းတက်ဖွဲ့တွေကဒါလီတက်ကိုတိုက်တယ်ဗောနော်တောင်ငူလီတက်ကို20ရင်းနေမှာတစ်ကြိမ်နော်နောက်26ရင်းနေမှာတစ်ကြိမ်တိုက်တယ်အဲ့လိုတိုက်တဲ့အနေထားမှာဒါဆရာကြီးကတောင်ငူလီတက်မှာလဲဒါတာဝန်ထမ်းဆောင်ခဲ့ဘူးလေလို့သိရတယ်အဲ့တော့အဲ့ဒီတက်ကအဲ့ဒီတက်မှာဆရာနေခဲ့ရတဲ့အချိန်တွေမှာဒါလှုပ်ဆောင်ရတဲ့အချိန်တွေနဲ့အဲပြီးတော့တက်ရဲ့အချိန်တွေဗောနည်းနည်းလေးပြောပြပါဟုတ်ကဲ့ကျွန်တော်အခုလှုပ်ဆောင်ရတဲ့အချိန်တွေကတော့ကျွန်တော်တို့ဆော့လွေပိုင်းနေလဲလုပ်ရတယ်ကျွန်တော်ဟိုစောဝါဘောเนาะ PTF တွေဟောပဲလာပြီးတော့ဒါပြီးတော့တက်ခဲ့တဲ့ချိန်မှာကျွန်တော်ပျက်စီးွားတာတွေရှိတယ်ပျက်စီးွားတယ်ရှိတယ်ဆိုရင်ကျွန်တော်တို့အဲ့မှာလေတက်ကိုပြင်ဆင်တဲ့ဆော့လို့ရတဲ့ရဲ့တာဝန်ရတော့ပြင်ဆင်ရေးလောက်ရတာဗောနော်ပြင်ဆင်ပြေးလန်းတွေပျက်စီးွားရဆိုလဲပြေးလန်းတွေကိုကျွန်တော်ပြင်ဆင်ပေးရတယ်နောက်လင်းနေထားတူတဲ့တူလောင်ယုံနေနောက်ဘုံနေထားတူတဲ့တူလောင်ကန်းနေပါလေဆိုအစဆုံးကျွန်တော်တို့ကပျက်စီးသွားတာရှိရင်ကျွန်တော်တို့ဆော့လို့ဂျီတက်အနေနဲ့ပြင်ဆင်ပေးရတယ်ပြင်ဆင်ပေးဖို့အတွက်ကိုကျွန်တော်တို့ G တက်ကတာဝန်ရှိပါတယ်အဲ့လိုတာဝန်ရှိတယ်ဟို B တက်အနေနဲ့ဆိုရင်တော့ B တက်ကတာဝန်ရတော့ကျွန်တော်တို့လေစိတ်အတွင်းထဲမှာရှိတဲ့ကျွန်တော်တို့အတွင်းစည်းပေါ့နော်လုံခြုံရေးသဘောမျိုးတာဝန်ယူရတယ်အဲတာဝန်ယူရတော့ကျွန်တော်တို့ဟိုအိုင်းနဲ့ကျွန်တော်တို့ပူပေါင်းတာဝန်ယူရတာထောက်လိုင်းရှိမယ်ကျွန်တော်အရင်တော့ကျွန်တော်တို့နေခဲ့တဲ့ချိန်မှာထောက်လိုင်းရှိမယ်နောက်ဟိုစားဖားရှိမယ်နောက်ရဲရှိမယ်ရဲဆို SP ရှိမယ်နောက်ရင်သိမ်းရှိမယ်နောက်လောက်ကရပါမယ်ကျွန်တော်အဖွဲ့အစည်းစုံနဲ့ကျွန်တော်တို့လေရင်အသက်ဆင်းကိုကျွန်တော်ကစစ်ဆေးပေးရတဲ့လုံခြုံရေးတာဝန်ပေါ့နော်အဲ့ဒီမတိုင်ခင်ပေါ့တော့ကျွန်တော် CDM လုပ်ခင်မှာလဲကျွန်တော်ပတိန်ကပတိန်လေးတဲ့စကန်ဌာနချုပ်မှာနေတော့အဲ့တုန်းကဒီ G ကရာခံဘူကြီးကိုမေးဘူးတယ်ပေါ့နော်ကျွန်တော်တော့သူ G ကတော့အများသောအဖြစ်တော့ရာခံဘူတွေကအရင်တန်းချွေခစ်တော့တော့ဘောစီတွေဆိုတော့ကျွန်တော်စတော့ဘောစီဘယ်လိုပါညာဆရာနေဦးအောင်ဘောစီမခေါ်ပါနဲ့ပေါ့နော်ကျွန်တော်က G ကတော့ကျွန်တော်တို့ဟုတ်တယ်အခုဆရာနေဦးအောင်ပြောသလိုပဲဘောစီပေါ့အခုကတော့ကျွန်တော်တို့ရေရှင်းခွေးမောင်းဟုတ်တယ်ရေရှင်းခွေးမောင်းဒီအဆောက်ဦးခုန drawing ဆွဲတာပါညာကျွန်တော်တို့ဟိုပါဖြစ်လိုက်တာပေါ့နော်ဟုတ်တယ်အဲ့လိုပြေးလိုက်တယ် estimate တွက်တာတွေပါတယ်လည်းအဲ့ဒါခုန G ရရံဘူကြီးဆရာကြီးပဲတွက်ပေးရတွက်ချက်ပြီးတော့နောက်ဆုံးပတ်စံထုတ်တာပါညာကျွန်တော်ခုမင်း online ဒါကုမ္ပဏီရပဲကုမ္ပဏီရပဲအကုန်တင်းသွားတာလောက်တာအခုအင်း VMB လာမယ်ဆိုရင်လည်းဒီ G ရအရာခံဘောကဒီအစာဦးပြီးစီးမှုရှိမရှိကိုဟိုပါပေါ့တင်ပြတာ PC ကြောင့် PC ကြောင့်သူတွေဟိုလက်မှတ်ထိုးပြရတာလက်မှတ်ထိုးပြီးတင်ပြတဲ့အစင်ပဲရှိတော့ရေပေါ့နော်ဟုတ်တယ်အဲ့ဒီအစင်ပဲပတ်စံကတော့ခုနကမင်းအောင်မင်းအောင်လိုက်သားပဲဘလုံးလောက်အားကားလောက်ပဲလောက်အားကားလောက်ပဲဟိုအဲ့လိုအစင်နေ ground မှာဆင်းတဲ့အဲ့မှာချက်ကအစင်လောက်ရှိတဲ့ဒါဝန်ခံဝန်တော့လမ်းပေါ်ပါပဲအဲ့ဒါလေးပဲနည်းနည်းပါကင်ပြီးတော့ဟိုလည်းအောက်ကလုံသမောက်ပြန်ပြီးတော့တဆင့်ပြန်ဖြတ်ပြီးတော့ဟုတ်တယ်ဟိုပုတ်ပြတ်သဘောမျိုးနဲ့ပြန်ခိုင်းတယ်ဟုတ်တယ်စစ်ဟိုစစ်တဲ့ engineer တွေကိုလုံးဝကောင်းပါခြောက်ခေါက်စားပါတော့ကောင်းခေါက်စားပြီးတော့မှအဲသူတို့ကခုနငွေချေးပိုင်းဆိုင်အောင်ကျွန်တော်ခုနမင်းအောင်လိုက်ရဲ့တာပုံမလီရပဲအကုန်လုံးဟိုဟိုအဖြစ်တာပါတင်ချောဟုတ်တယ်ထိန်ချောလိုက်တော့ဟုတ်တယ်အဲဆိုရင်ဆရာကြီးဟိုဆရာကြီးဒီတောင်လီတက်ပေါ့နော်တောင်လီတက်ဆိုရင်ကျွန်တော်တို့ထွက်မလာခင်မှာသူတို့ဘာလုပ်လုံးဆိုတော့ဒီလင်းရင် runway လင်းရင်ပြေးလန်းတွေပေါ့လင်းပြေးလန်းတွေပုံမှန်ဆိုရင်ဒါ concrete concrete တွေခင်တာအဲ့တော့လင်းရင်ဘိန်းတွေကပါတယ်ဆိုပြီးတော့ဆိုရှောက်လက်မလားရှောက်ပေးလားရှောက်လက်မလားရှောက်လက်မတူတော့ကတ်တရားနိုင်တော့ကတ်တရားခင်တာအဲ့ဒီအချိန်ဒီမှာ
ဟိုဘလို့ရှင်နေရှိလဲဆရာကြီးတို့အချိုးမြက်တွေရရှိသေးလားအဲကျွန်တော်တို့ကျွန်တော်ပြောပါမယ်အဲ့ဒီကတ်တရနိုင်လွန်ကတ်တရခင်းနေဆိုတာဒါအခုမာလာခဲမှာပဲဒါ तू ကနည်းနည်းထွင်ပြီးတော့လှုပ်လိုက်တဲ့သဘောပဲပေါ်လာတာအဲ့ချိန်မှာမာလာရဲ့ဒါကုံမတရားပဲ तू ကအဲ့ဒီလုပ်ငန်းကို तू ပဲအကုန်ယူလိုက်တယ်အပြည့်ယူပြီးတော့ခိုင်းလာကြတော့ကျွန်တော်တို့ဟိုပါပေါ့ကျွန်တော်တို့ဆောက်လို့ရဲ့ engineer တက်ကလေးတက်ကဟိုဟာတွေပဲစစ်တီတွေကိုကျွန်တော်တို့သူ့ရဲ့ဟိုဟာထဲမှာလုပ်ငန်းထဲမှာချက်ကာသဘောမျိုးထည့်ပြီးတော့သူတို့ဟိုလောက်ပဲစားစေးလောက်ပေးတယ်အဲနေစားကားလောက်လေးပေးပြီးတော့သူတို့အလုပ်ရှိရချင်းခိုင်းတယ်အလုပ်မရှိရင်သူတို့အဲ့မှာပဲနေပြီးတော့အိတ်ပြီးတော့အဲ့လိုခင်းဆက်ကိုစောင့်ခံရတာပေါ့နော်ကျွန်တော်ပကံစေးခွေးမောင်းအဆင့်လောက်ပဲရှိတော့တယ်နောက်ပြီးတော့ဟိုတစ်မြစ်ကောက်တဲ့အဆင့်လောက်ပဲရှိတယ်အဲ့လိုအဆင့်လောက်နဲ့ကျွန်တော်တို့ဟိုအခြားအဆင့်စစ်တီတွေကဒါလည်းဒီလိုမျိုးရုန်းကန်နေကြရတယ်အဲ့လိုပဲလုပ်နေရတယ်အဲ့တော့ဆရာကြီးနောက်ထပ်မိကွန်းတစ်ခုပေါ့နော်နောက်ထပ်သိချင်တာလေးတစ်ခုပေါ့နော်အာဒီဩဂတ်စ်လထဲမှာပေါ့နော်2024ဩဂတ်စ်လထဲမှာဒါတော်လိုင်းတက်ဖွဲ့တွေကဒါစစ်ကောင်စီရဲ့တောင်ငူလေးတက်ကိုတိုက်ခိုက်တာနှစ်ကြိမ်ရှိပေါ့နော်ဩဂတ်စ်လ20ရက်နေ့မှာတစ်ကြိမ်26ရက်နေ့မှာတစ်ကြိမ်အဲ့တော့အဲ့လိုမျိုးတိုက်ခိုက်တဲ့အချိန်မှာဆရာကြီးရဲ့အဲကျွန်တော်ပြစ်မှတ်တွေပေါ့နော်ပြစ်မှတ်တွေဆိုလို့ရှိရင်ဒါလင်းရင်ထားတဲ့ဟန်ဂါတွေရှိမယ်နောက်ပြီးလို့ရှိရင်ဒါဘုံတူထောင်တဲ့စတိုတွေရှိမယ်ပြီးရင်တို့ဟိုပိုင်လော်တွေနေတဲ့အဆောက်အဦတွေရှိမယ်လင်းရင်ပြေးလန်းတွေရှိမယ်အဲ့တော့အဲ့ဒီလိုထားတဲ့အဆောက်အဦတွေဘာတွေကိုရောစကတေချာအခိုင်အမာထားရလားကျွန်တော်တို့ခြေတုံကဆိုရင်တော့မြင်တော့မြင်ခဲ့ရတယ်ဆရာဒါပေမဲ့ကျွန်တော်ကဒီတေးချာချာမသိဘူးတော်လိုင်းတက်ဖွဲ့တွေရဲ့လှုပ်ဆောင်ချက်ကထိရောက်မှုရှိပါမလားဘယ်လိုပြောမလဲအဲဆရာကြီးကဒါကိုယ်တိုင်စောက်ခဲ့ရဆိုသူတို့ရဲ့အဆောက်အဦနဲ့ပတ်သက်ပြီးနည်းနည်းပြောပြပေးအဆောက်အဦတွေကိုစောက်မဲ့သုံးမဲ့အဆောက်အဦတွေသုံးစောက်မဲ့ညမှာသုံးမဲ့ပစ္စည်းတွေကိုကျွန်တော်တို့ပြည်တွင်းရပစ္စည်းတွေသူတို့မသုံးမဲ့နဲ့ကျွန်တော်တို့ပြည်ပတွေမှားလာတယ်တရိုက်မှာပြီးတော့မှသူတို့သုံးတယ်တကယ်ခံခံမမှာဘူးသူတို့စောက်ထားတယ်ခံခံမှာစောက်တဲ့နေရာမှာကျွန်တော်တို့စောက်လို့ရတဲ့ကပဲကျွန်တော်တို့ကြီးကျက်ပေးရတယ်ကြီးကျက်ပေးရတဲ့အတွက်အဲ့ဒီပစ္စည်းတွေကစပယ်ရှယ်ခံခံမှာသုံးတဲ့အတွက်ကျွန်တော်တို့ဟိုတော်လိုင်းတက်ဖွဲ့အနေနဲ့အဲ့ဒီနေရာတွေကိုတိုက်မယ်ခိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒါတခြားလေးပြစ်မှတ်တွေတခြားရွေးချယ်ပြီးတော့เนาะဟိုဟာကွက်ရှိတဲ့နေရာကိုခိုက်တိုက်ခိုက်လို့ရအောင်မယ်အနေထားမျိုးလေးတော့ဟိုရှာဖွေလုပ်ကန်တင်တယ်လို့ကျွန်တော်ထင်တယ်เนาะอ่าโอเคโอเคအခုဒါကျွန်တော်တွေ့လောက်ဆိုဒါလင်းဟန်ငါတွေပါဆိုလို့ရှိရင်လည်းတို့ဟိုအခိုင်မာတော့လှုပ်ထားတယ်ဟုတ်တယ်ခံမလို့ဒါကသူစကားစောက်မြောက်ပြောတာမဟုတ်ဘူးတို့ကျွန်တော်မျက်စိမြင်ရတဲ့အရာတို့တက်တို့လုံချုံကတို့ကာပါယူတာပေါ့နော်ဒါပေမဲ့သူကညီလေးဟန်ငါရဲ့တဘောကညီလေးသိပါတယ်ဒီရုံးချိန်တွင်ဆိုရင်သူကဟန်ငါတကားဖွင့်ထားတယ်ရုံးချိန်နောက်ပိုင်းဆိုရင်ဟန်ငါတကားပိတ်ထားတယ်ပေါ့ဒါပေမဲ့ကိုတို့ရဲ့ဒီ drone ကတိတိလေးပဲဒါကဒီဟန်ငါပေါ်နေပြီးတော့ဘုံပစ်ချမယ်အတူတူကို့မြင်ရတော့ဒီဟန်ဂါတဲ့ဟန်ဂါတဲ့ကိုဝင်သွားလို့ရတယ်ဒီ drone ကဒီဟန်ဂါတဲ့လိုမျိုးဟိုဟာဆိုရင်ဟန်ဂါအကျယ်ကြီးပဲဟုတ်တယ်ဒီလေးရလေချင်းတော့လင်းတော့ကဝင်လို့ထွက်လို့ရတာဟိုကိုတို့ James Bond ကားတွေပါတယ်မှာဆိုရင်တွေ့တယ်မလားညီလေးဟန်ဂါတဲ့ကနေပြီးတော့လင်းတော့မောင်းထွက်လင်းတော့မောင်းထွက်သွားတာလေဒါကကိုတို့ဟိုတော်လိုင်းတက်ဖွဲ့ရဲ့ drone ကတိတ်တိတ်လေးတွေပဲဒီဟန်ဂါပေါ်ခေါင်းမိုးပေါ်ပစ်ချမယ်မပစ်ချပဲနဲ့ဟန်ဂါတဲ့ကိုဝင်ပြီးတော့လုံးလို့ရတဲ့နည်းတွေလည်းအများရှိရပါတော့เนาะဟုတ်ကဲ့ဆရာကြီးအဲဒါပေမဲ့တခုရှိတာပေါ့เนาะဟိုဒီတော်လိုင်းတက်ဖွဲ့လှုပ်ဆောင်ကြတာအထက်ပုံမြင်တယ်လို့ကျွန်တော်မြင်တယ်ဘာလို့ဆိုတော့ drone တခုတည်းမဟုတ်ဘူးအဲဒီ short dive drone short dive drone နေပါအခုပေါင်းပြီးလှုပ်သွားတာဆိုတော့လေအဲကျွန်တော်ရှိမှရေတော့ပြောပြပါတယ်ရင်မကြီးနဲ့သွားကော့ခံနေလို့လည်းမရဘူးပေါ့เนาะဟုတ်တယ်ဟုတ်တယ်နောက်တစ်ခုကဒီ hangar ဒီလိုမျိုးဟိုပါပေါ့ညီလေးอ่ะအဲဟိုပါပေါ့ဟိုအခုံးပေါ့အခုံးကြီးကိုမှသူကဟန်ကာဝင်လိုက်တာနဲ့ညီလေးဘယ်ဘက်ရဲ့ညာဘက်ရဲ့မှာသူကခုနလိုဒီအုံမှုဒူးအုံမှုအဲနောက်တစ်ခုကဆက်ရေးဟုတ်တယ်ဟုတ်ခုနလိုဆက်လက်ပိုင်းခုန engine airframe instrument radio radar ကဲသူရဲ့ trade နဲ့ပတ်သက်တဲ့ဥစ္စာတရှမ်းတက်တက်အဲ့ဒါအောင်မှာဘာကာထားလဲဆိုဘာမှအခိုင်အမာမဟုတ်ဘူးဒီဟန်ကာတဲ့ကိုဝင်သွားပြီဆိုတာနဲ့အဲအိုက်မန်ကခုနကိုတို့တုံးတက်ပြားတော့ဘာတော့နဲ့ဟုတ်တယ်မလားဟိုအခန်းနဲ့ကန့်ပြီးတော့ဟိုကဖြစ်သွားတယ်အဆင့်ပဲရှိတယ်တကယ်တမ်းအဲ့ဟန်ဂါတဲ့ဟိုတော့ဝင်လိုက်လို့ရှိရင်အဲ့ထဲမှာအုံမှုတွေရောဟန်ဂါတဲ့ဟိုတော့ကိုတို့ drone ကဝင်နိုင်တယ်ဆိုရင်အုံမှုတွေရှိတယ်ဒူးအုံမှုတွေရှိတယ်နောက်တစ်ခုကဒီအုံမှာရှိတဲ့ဒီ officer တွေနားနေကန်တွေရှိတယ်နော်ခုနကဟိုချိန်မှာကိုပြောတဲ့ trade bound ဆို engine airframe instrument radio radar ESC အမမအကုန်လုံး trade bound ဆိုတာဒီဟန်ဂါထဲမှာဒီအမိုးအောက်ထဲမှာနေရတာဆိုတော့ခုနကဟန်ဂါခေါင်းမိုးပေါ်ပစ်ချမယ်တူဟန်ဂါတဲ့ကိုနှစ်စီးလောက်တပြိုင်တည်းဝင်လိုက်ကိုဘွဲသိမ့်တဲ့အနေထားမျိုးဟုတ်တယ်ဆရာကြီးပြီးတော့နောက်တစ်ခုကကျွန်တော်တော်လိုင်းတက်ဖွဲ့တုံးတဲ့ဥစ္စာတွေကဒါသူတို့ကိုကြော်နိုင်တယ်ဘာလို့လဲဆိုတော့ဒီ suicide drone တွေတုံးလာတယ်ပေါ့နော်ပုံမှန်မကြော်နိုင်ဘူးဆို
ဒီအဲ့ဒီလေတက်ကိုရောက်မှာမဟုတ်ဘူးဈာတယ်မပြတ်ကြတော့မှာဟုတ်တယ်မနော်ဟုတ်တယ်နော်အခုကကြတော့ဒါအဲ့ဒီဒါလေတက်သေးကိုဒီရောက်တယ်ဆိုရဲဟွာဒါဆက်ကဆိုင်ဂျမ်မာတွေကိုကျွန်တော်တော်လိုင်းတစ်ဖွဲ့ရဲ့ဒါ drone တွေကကြော်နိုင်တယ်လို့ပြောလို့ရတယ်နော်ကြော်နိုင်တယ်ဒီနေပြီးတော့ညီလေးကလည်းဒီဟို drone နဲ့တိုက်ခိုက်တော့ဆိုကြည့်ပါလားဒီဟွာ drone ကနေပြီးတော့ကင်မရာတက်ပြီးတော့ပြေးလန်းဟိုဘက်ဒီဘက်တောင်ပြေးနေသေးတာဟဲ့လန်းကကိုလိုကြည့်နေရရိတ်ဟိုကကြည့်နေရဒီဟန်ကာလည်းမြဝင်မလားပေါ့နော်အဲ့လိုတော့ဝင်လိုက်นี่แหละปี้ๆฮังกา3ลงชื่อเลยสอ3ซี4ซี่ไอ้โหลမျိုးตะไบเนี่ยဝင်သွားတယ်ฮังกาเนี่ยဝင်လာတယ်ဝင်သွားတယ်မှာအဓိကကြာနေမှာဖောက်ခွဲလိုက်မှာတော်တော်လေးဒီကောင်တွေဂျမ်ပါတွေတိတ်ပြီးတော့ဒီကောင်တွေမနိုင်တော့ဘူးနေဟုတ်တယ်ဟုတ်တယ်เนาะကြည့်ရစကားစားဂျမ်ပါတွေတော်လိုင်းတက်ဖွဲ့တယ်ဆိုတာဟုတ်เนาะ drone ဟုတ်ဟုတ်အဲ့တော့ဆရာကြီးရဲ့ဒါနောက်ဆုံးမေးခွန်းလေးပေါ့เนาะအဲဆရာကြီးကဒါပထမဒါလေးတက်မှာဒါတာဝန်ထမ်းဆောင်ခဲ့ပေါ့เนาะဒါပြေးလန်းနေပါတွေကိုဖောက်လို့တဲ့နေမှာပါဝင်ခဲ့ဟုတ်တယ်ဟုတ်တယ်အဲနောက်တစ်ခုကလေးဆရာကြီးဟိုအဲဒီတာဝန်မှာရှိတဲ့ SP ကိုစာဖားလို့နဲ့တွဲပြီးတော့အတွင်းစီတာဝန်ယူရတယ်အဲ့ဒီအရှင်ကြီးလေးကိုနည်းနည်းပြောပြပေးပါလားအဲ့ဒီအတွင်းစီအဲမှာအတွင်းစီမှာကျွန်တော်လုံညုံရင်တာဝန်ယူတယ်ဆိုတော့ဒီထောက်လိုင်းအဖွဲ့နဲ့အဖွဲ့စီတွေ SP တို့နဲ့ပေါင်းပြီးတော့လုပ်တော့ဒီကောင်တွေကကျွန်တော်တို့လေရင်ကပြည်တွင်းခီးခီးတယ်လေပေါ့နော်ခီးတယ်လေရင်ကလေစိတ်မှာလာဆိုင်ပြီးသူတို့တပတ်မှာကျွန်တော်တို့တခါတလေနှစ်ချိန်လောက်လာတယ်တခါတလေသုံးချိန်လောက်လာတဲ့အချိန်မှာအဲ့ဒီအချိန်ကျအဖွဲ့ကြီးစုံလာတယ်စုံလာပြီးတော့သူတို့လေရင်မို့လေရင်ဆင်းတဲ့အချိန်သူတို့တက်ပြီးတော့အပေါ်စစ်တယ်လေတက်ပြီးတော့မှပစ္စည်းတွေစစ်တယ်။နောက်လူတွေစစ်တယ်။လူအတင်ချရှိတယ်ပစ္စည်းတင်ချရှိတယ်ဗောနော်။အဲ့ဒီအချိန်မှာသူတို့လေရင်အတက်ဆင်းလုပ်တဲ့အချိန်မှာပဲသူတို့ဟိုတချို့ဟိုခရီးတဲ့တင်တာလေးရှိသလိုပစ္စည်းတွေလည်းတချို့ဟိုအကြံပံဗောနော်အကြံပံမှောင်ကိုလေးလှုပ်ရှားတာတို့နောက်လူတင်ချလေးတွေအကြံပံလှုပ်ရှားတာတို့ဒါမျိုးလေးတွေလည်းသူတို့ရှိတယ်။နောက်သူတို့ပြီးရင်သူတို့ကဟိုဟာလေးတွေဟိုလူအရေအတွက်ဆိုတခါလေကြာရင်လူရေအတွက်ပို့ပြီးတင်လိုက်တာလည်းရှိတယ်အဲ record လေးလုပ်ပြီးတော့ဟိုမှတ်တမ်းလုပ်ပြီးတော့မှ report တင်တာတို့ပါတို့ဆိုတာကိုဒါထောင်လိုက်ရကောင်နေလှုပ်ရှားနေတာအဲဒါမျိုးတွေကတော့ဒါလေရင်ဆင်းတဲ့အချိန်တိုင်းမှာဆိုရင်ဒီကောင်နေစုံအောင်ရောက်လာပြီကြံတဲ့အချိန်မှာလေရင်ဆင်းအဆင်းတက်လုပ်ပြီးလေရင်ပျောက်သွားပြီးမရှိတော့ဆိုရင်ကျွန်တော်တို့အောက်မှာမြေပြင်မှာကြံခဲ့တာကျွန်တော်တို့ B ရကောင်နေပဲကြံခဲ့ B ရကောင်နေကျွန်တော်တို့ဟိုအဆောင်တဘောမျိုးပဲကြံခဲ့ကြံတဲ့ကောင်နေအကုန်လုံးပြန်ပြီးတော့လစ်ကုန်ကြတယ်အဲ့လိုပုံစံဖြစ်တယ်အဆူဆရာကြီးကျွန်တော်တို့ဟိုပါပေါ့ဒီတက်မှန်နေတုန်းကလည်းအဲ့လိုမျိုးပဲဒါဒီဆရာကြီးပြောသလိုပဲတွက်ပါလဲဆိုတော့ဒီ FOD ပေါ့နော် Foreign Object Damage အဲဒီလိုမျိုးတရားပောက်ကွေးစီတဲ့ပစ္စည်းတွေပေါ့နော်ပါမှာဆိုလို့ဆိုပြီးတော့ဒါစစ်တားကြီးရှိရစစ်တားကြီးရှိအဲ့တော့ကျွန်တော်ဆိုရင်ဒါလက်နက်ပါမယ်နောက်ပြီးလို့ရှိရင်ဒါဘဟုကင်းရအဖွဲ့ပါမယ်နောက်ပြီးလို့ရှိရင်ဒါတက်ရဲအဖွဲ့ပါမယ်အဲ့အဖွဲ့နဲ့ဒါမတက်ခင်ပေါ့နော်ဒီ Y8 တို့ Y12 တို့ပေါ့မတက်ခင်မှာတို့ပစ္စည်းတွေချတာတို့ပြီးရင်ကတားတွေချိန်တာတို့လာညကမှာလေဒီလိုမျိုးတွေလောက်ကြတာဒီလိုပုံစံမျိုးပဲဖြစ်မှာပေါ့နော်ဆရာကြီးဟိုအရင်တော့တော့ဒါဆရာတို့ခေတ္တကတော့ဒါမန်ယူရယ်စစ်တာပေါ့ခုနကတော့ passenger တွေမှာပါတဲ့အဲခုနကပစ္စည်းတွေပါတယ်ဆိုတော့ခုနအဲ့ခုနဆရာတို့နေခဲ့တဲ့တောင်ကူတို့ပါတော့ဆိုတော့ဒါ extra ဖြစ်တဲ့စက်တွေပါတယ်အရင်တော့အရင်ခေတ္တကမရှိဘူးကြီးတယ်မရှိတဲ့အခါကျတော့ဒါမန်ယူရယ်စစ်ဆေးရတာပေါ့ safar တို့ခုနလိုဒါလခါမှလည်းအရင်တော့ extra ရှိပါဘူးကိုတို့ air movement စစ်တယ်အဲနောက်တစ်ခုကတက်ရဲဌာနပေါ့အဓိကကတော့ air movement အဓိက main ပါပဲ air movement နေမှာဒီအထုပ်တွေပြီးပြီးဖွင့်ပေါက်စစ်ဆေးတာပေါ့ညီလေးကဒီအထုပ်သေးတယ်မှာပါလက်နက်ခဲရန်ပါလားဝေးဆေးဝါပါလားဒါမျိုးဖွင့်ပေါက်စစ်ဆေးတဲ့အဆင့်ပေါ့အခုခေတ်မှာကျတော့ခုန extra စက်တွေခင်မိလာပြီဆိုတော့ဒါတောင်မှမြန်မာနိုင်ငံမှာလေစိတ်တိုင်းမှာတော့ဒီဟိုစက်တွေမရှိသေးဘူးပေါ့နော်အဓိကအခုရှိနေတာinternational queen ဖြစ်တဲ့ရန်ကုန် queen ရဲ့နေပြည်တော် queen ရဲ့တတား queen ရဲ့ဒီ၃ queen မှာပဲဒါဟိုဟာဖြစ်တာပေါ့အခုနောက်ပိုင်းတော့ဒီပောက်ကွဲစီတဲ့ပစ္စည်းတွေပါလာတဲ့အတွက်ကြောင့်နောက်ပိုင်းကျတော့အခုကိုတို့ဟိုဟာပေါ့မင်္ဂလာတုံးလေးတဲ့ scan ဌာနချုပ်ဒါလက်ခါမှာဆိုရင်ကိုတို့ရင် G4 ဟန်ကာထဲမှာဒီ x-ray set တွေထည့်ပြီးတော့မှပစ္စည်းကိုပတ်သိမ်ဆိုလဲပတ်သိမ်ပေါ့နော်ပတ်သိမ်လေးတဲ့ scan မှာအဲ့လိုခင်မိလာတဲ့အတွက်ကြောင့်အဲ့လိုစစ်တဲ့စနစ်တွေရှိလာပြီပေါ့အာဟုတ်ကဲ့ဆရာကြီးဒါကတက်တွင်းထဲမှာတော့ဒါတက်ပြင်မှာပေါ့နော်အခုဆိုရင်ဒါဆရာကြီးပြောဆိုဒါတောင်ငူလေးတက်ပေါ့နော်တောင်ငူလေးစိတ်ပေါ့နော်လေးစိတ်ပေါ့အဲ့တောင်ငူလေးစိတ်အပါဝင်ကိုဆရာကြီးဒါရှေ့မှာပြောလို့ဒါရန်ကုန်လေးစိတ်တို့တရာဦးလေးစိတ်တို့အဲ့ဒီနေရာတွေမှာလဲဒါပြည်သူတွေခီးသွားလာတဲ့ရှင်တွေမှာဒါစက်ကောင်စီလက်အောက်ခံပေါ့နော်ဒါ SB တို့ဘာတို့အဖွဲ့တွေကသူတို့နောက်ဆုံးဘယ်လိုလုပ်လုံးဆိုခီးတဲ့တွေစီကငွေညစ်တာတို့ပြန်လွတ်တာတို့ဒီလိုအခြေအနေထိကိုလှုပ်ဆောင်နေတာတွေကိုဒါကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆရာကြီးဟုတ်အဲ့ဆိုရင်ကျွန်တော်ဒါဆရာပြောပေးရဆရာကြီးကိုလည်းကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ကျွန်တော်လည်းပြန်ပြီးတော့ဟိုပါတော့ပြန်ပြီးတော့မျှဝေပေးတဲ့သဘောပါဟုတ်ကဲ့ဟုတ်ကဲ့ပါဒါအခုပြောပြသွားတော့ဒါကျွန်တော် guest အနေနဲ့ခေါ်ထားတဲ့ဒါဆရာဇော်ကြီးအပါဝင်ကျွန်တော်နဲ့ဆရာနေဝင်အောင်တို့ကလက်ရှိဒါစကားဆရဲ့လေတက်တွင်းမှာဒါဒ
ဒီ သူ ရဲ့ စောက်လုံနေတဲ့ ဒါ ဂျီ နဲ့ ပတ်သက်တဲ့ အကြောင်းအရာလေးတွေ နောက် လေးစိမ့် နဲ့ ပတ်သက်တဲ့ ဒါ server တက် တွေရဲ့ ဒါ စစ်ဆေးမှု အခြေအနေလေးတွေ ကို ဒါ အကြံဉာဏ်ပြောပြသွားဖြစ်ပါတယ် ကျေးဇူးအများကြီးတင်ပါတယ်ဗျာ ဟုတ်ကဲ့ ကျေးဇူးပါ